ကျွန်တော်တို့ဘာကြောင့်အမြင့်ကြောက်ကြတာလဲအရမ်းမြင့်တဲ့အဆောက်အုံတွေပေါ်ကိုတက်သွားပြီးအောက်ကိုငုံကြည့်လိုက်တဲ့အခါဒါမှမဟုတ်တောင်ထိပ်ပေါ်ကနေငုံကြည့်လိုက်တဲ့အခါဘိုက်ထဲကနေဟာသွားပြီးလက်ကအလိုလိုတင်းတင်းဆုပ်ကင်သွားတာမျိုးကြုံမှုကြမှာပါနောက်ဆုတ်လိုက်တာနဲ့အဲ့ဒီကြောက်တရားကချက်ချင်းပျောက်သွားပါတယ်တကယ်တော့ကျွန်တော်တို့ကလုံခြုံတဲ့နေရာမှာရှိနေတာပါဒါပေမဲ့ခန္ဓာကိုယ်ကတော့အန္တရာယ်ရှိရဆိုပြီးအလိုလိုတုံ့ပြန်လိုက်တာပဲဖြစ်ပါတယ်အမြင့်ကြောက်စိတ်ဟာနို့တိုက်သက်တော်ဝါတွေမှာနှစ်တန်းပေါင်းများစွာကလေးကပါလာတဲ့မွေးရပါအတိစိတ်တစ်ခုဖြစ်ပါတယ်ဒါဟာစိတ်ပိုင်းဆိုင်ရာချို့ယွင်းချက်တစ်ခုမဟုတ်ပဲရှေးခေတ်ကလေးကတက်ရှိတွေအသက်ရှင်မှုအတွက်တဘာဝတရားကထည့်ပေးလိုက်တဲ့ကာကွယ်ရေးစနစ်တစ်ခုဖြစ်ပါတယ်ကြောက်ကမ်းပါစွန်းရောက်ရင်ကြောက်တက်တဲ့မြောက်ဝင်တွေဟာအသက်ရှင်ပြီးမျိုးဆက်ပြန်ပွားခဲ့သလိုမကြောက်တတ်တဲ့အကောင်တွေကပြုတ်ကျတည်ဆုံးခဲ့ကြလို့ပါအမြင့်ကြောက်တာဟာအရင်ကပြုတ်ကျဘူးလို့ဖြစ်လာတာမျိုးမဟုတ်ပါဘူး1960ခုနှစ်ကစိတ်ပညာရှင်တွေလုပ်ခဲ့တဲ့ဖန်ချက်ကမ်းပါစမ်းသက်ချက်ကဒါကိုသက်သေပြန်နေပါတယ်သူတို့ကဖန်ချက်အောက်မှာထောက်ကမ်းပါအနက်ကြီးဖြစ်နေတဲ့အောင်ပုံဖော်ထားပြီးကလေးငယ်တွေနဲ့စမ်းသက်ခဲ့ပါတယ်ကလေးအများစုကတစ်ဖက်ကနေမိဘတွေခေါ်နေရတော့အဲ့ဒီဖန်ချက်ပေါ်ကိုမဖြတ်လျှောက်ရဲကြပါဘူးဒီချက်ကိုပို့ပြီးတည်စားသွားစေတာကတိရစ္ဆာန်လေးတွေနဲ့ချမ်းစမ်းသက်တဲ့အခါမှာပါမွေးရစားကြက်ပေါက်ကလေးတွေစစ်ကလေးတွေနဲ့ခွေးလေးတွေဟာတခါမှအမြင့်ကနေပြုတ်ကျမှုတဲ့အတွေ့အကြုံမရှိပေမဲ့အဲ့ဒီအမြင့်လို့ထင်ရတဲ့နေရာကနေလုံးဝမဖြတ်နင်းသွားကြပါဘူးဒါကြောင့်အမြင့်ကြောက်စိတ်ဟာအတွေ့အကြုံကြောင့်ဖြစ်လာတာမျိုးမဟုတ်ပဲမွေးရပါဗီဇတစ်ခုဖြစ်တယ်ဆိုတာသိကြသွားပါတယ်အဲ့ဒီကြောက်စိတ်ကအုံနောက်ထဲကအမီတလာလို့ခေါ်တဲ့အကြောက်တရားကိုထိန်းချုပ်တဲ့နေရာလေးနဲ့သက်ဆိုင်ပါတယ်သူတေသနာတွေအရာအဲ့ဒီနေရာမှာအမြင့်ကိုကြောက်တဲ့ neuron cell တွေတည်တံ့တည်ရှိနေတာကိုတွေ့ရှိရပါတယ်အမြင့်ရောက်တာနဲ့ဒီ cell တွေကအလိုလိုအလုပ်လုပ်ပြီးနှလုံးခုန်မြင်စေရကြောင်းကြောက်စိတ်ကိုဖြစ်ပေါ်စေတာပါသူတို့ကတခြားအန္တရာယ်တွေကိုမတုံ့ပြန်ပဲအမြင့်ရောက်မှတုံ့ပြန်ကြတာဖြစ်ပါတယ်ဒါအပြင်မျက်စိကမြင်ရတဲ့အမြင့်အာရုံနဲ့နားထဲမှာရှိတဲ့ဟန်ချက်ထိန်စနစ်တို့ရှုပ်ထွေးသွားတာကြောင့်ပဲဖြစ်ပါတယ်လူတိုင်းဒီပါအမြင့်ရောက်ရင်နည်းနည်းတော့လန့်တက်ကြပါတယ်ဒါဟာကိုယ့်ရဲ့လုံခြုံရေးစနစ်ကပုံမှန်အလုပ်လုပ်နေတာပါဒါပေမဲ့လူဦးရေရဲ့300ခိုင်နှုန်းကနေ600ခိုင်နှုန်းလောက်ကတော့နေ့စဉ်ဘဝကိုထိခိုက်စေလောက်တဲ့အထိအမြင့်ကိုအလွန်အမင်းကြောက်တတ်ကြပါတယ်အဲ့ဒါကိုမှအမြင့်ကြောက်ယောဂလို့ခေါ်တာပါခြုံပြီးပြောရရင်အမြင့်ကြောက်တယ်ဆိုတာလူသားတွေအသက်ရှင်ဖို့အတွက်အုံနောက်ကတက်ဆင်ထားတဲ့လုံခြုံရေးစနစ်တစ်ခုပါဒါကြောင့်အမြင့်ကြောက်တာဟာအကြောင်းပြချက်မရှိဖြစ်နေတာမဟုတ်ပဲအုံနောက်ရဲ့လုံခြုံရေးစနစ်ကသူ့အလုပ်ကိုသူ့လုပ်နေတာလို့ဆိုရမှာပါ